Okay, hello, my mingla ba. Puama chan channel iga ni chuzu bare. Soro chano di ni nase ne ngaya ni ma soro shi no di ni video di ma chano ro Cristiano Ronaldo ye piang shui chau ni pio ya. Tutu bino bia Ronaldo ga Manchester City di ngu xiao pu dwe. Teri ni mnya ji tuwa po la re. No bo tro eri chau mnya ri ne pa da lu. Chano se wien za po ye no pa da Fabrizio Romano pio pia ta da li di ko chano tin sa pi ji ma re. Okay, soro Romano ga lo se ma Ronaldo ne pa da video pa pio ta le soro. Na di bo. Cristiano Ronaldo ga lolo se aku chi ni ato dwe ma tu atwe yui che se ya shi nai me nao te option te kuku chi ni de tu ye anna ga ma. Lolo se ma jubunda ma sele shibu ga ma ti ja bu. Ake yui mankane kanlamu mankane apiang shui dwe kanlamu di da yao la ke me silu shi. Ronaldo ha sorry Ronaldo ha apiang shui ma. Adin piang ong piang tuwa nai ni wano. PhD adin ye baka lolo se Cristiano Ronaldo ne pata bido. Turu ye lolo wa me sayin ni ma lo wa te ma ta bu. ပြောချင်တာကဗျာ Messi ရောက်လာပြီးတော့ကျွန်တော်တို့ Ronaldo ကိုထပ်ခေါ်ဖို့ဆိုတာဟာ PSG ဘက်ကဘလို့မှကြိုးပမ်းမှာမဟုတ်ဘူးဆိုတဲ့သဘော Okay ဆိုတော့ Ronaldo ရဲ့ agent ဖြစ်တဲ့ George Mendes ကလည်းပေါ့နော် Manchester City အသင်းနဲ့ပြောင်းရွှေ့နိုင်မှုတဲ့တော်တော်စေအခွင့်အရေးရှိနေတယ် Manchester City အသင်းနဲ့ဘယ်လိုပြောမလဲဆိုတော့ကျွန်တော်တို့ဒီပေါ့ Manchester City အသင်းနဲ့စကားပြောဆိုမှုတွေရှိနေတယ်ဆိုတော့ Tottenham Hotspur အသင်းရဲ့တိုက်စစ်မှု Harry Kane ကိုသာမခေါ်နိုင်ခဲ့ဘူးဆိုလို့ရှင်တော့ Man City အသင်းရဲ့ဘက်ကလည်းဒီအပြောင်းအဖြစ်ကိုဖြစ်မြောက်အောင်လှုပ်ဆောင်ကောင်းလှုပ်ဆောင်နိုင်နေတယ်ဒါပေမဲ့သူတို့ကတော့ 100% လုံးဝ Harry Kane ပဲ Okay နော် Juventus အသင်းကလည်းလို့စင်မှာရိုနယ်ဒိုရဲ့အပြောင်းအရွှေ့မှာနော်တရာဒီစာချုပ်ပဲကျန်တော့တဲ့အချိန်တွေမှာပြောင်းရွှေ့ရေ Euro 20 နဲ့5000ပဲလိုချင်တယ် So အဲ့ဒီ 20 နဲ့5000အတော်တွေမှာကစားမဖြစ်သူကတစ်နှစ်လောက်ခလာစား Euro 30 နဲ့တန်းတိရတယ်နော်လောက်ခလာစားကိုဆိုတော့ City အသင်းရဲ့ဘက်ကတော့အဲ့ဒီလောက်ခလာစားကိုပေးချေဖို့အတွက်လည်းလို့စင်မှာဘာ intention မှမရှိသေးဘူးဘာ option ဘာရွေးချယ်စရာ ဘာမှလည်းလှုပ်ဆောင်ထားခြင်းမရှိသေးဘူးဆိုလိုချင်တာကကျွန်တော်တို့ရော်နယ်ဒိုအတွက် 30 တန်ပေးဖို့ဆိုတာတဲ့ဂိမ်းကိုပဲအရာခေါ်ခြင်းနေတယ်ဆိုတဲ့သဘောပါเนาะโอเคဆိုတော့ဆိုတော့လောလောဆယ်မှာမန်ချက်စတာစီးတီးတင်းနဲ့ရော်နယ်ဒိုရဲ့အကြမ်းမှာဘာသဘောတူညီမှုမရသေးဘူးဒါပေမဲ့ပေါ့เนาะဒီပေါ် အဲ့ကရစ္စတီယာနိုရိုနယ်ဒိုကလပ်အသင်းမှာနေဖို့အတွက်ဆက်လက်ပြီးတော့စကားပြောထားသေးဖြစ်တယ်ဆိုတော့ကစားမဖြစ်သူကိုယ်တိုင်ကလောဆယ်မှာပေါ့နော်အသင်းပြောင်းကျင်တဲ့သဘောတရားမှာရှိတယ်ဆိုပြီးတော့ကျွန်တော်သိရတယ်ဒါကဖာဘီဇီယိုရိုမန်နိုပြောပြခဲ့တဲ့အကြောင်းအရာဆိုတော့ဒီသတင်းတစ်ခုလုံးကိုခြုံကြည့်မယ်ဆိုလို့ရှင်ကျွန်တော်တို့ရော်နယ်ဒိုရဲ့အပြောင်းအရွှေ့ကဖြစ်လာမလားမဖြစ်လာဘ
ဘလို့မှကျွန်တော်တို့ဒါပေါ့နော်ကျွန်တော်တို့အသင်းမှာခဏဝင်တွင်ခဲ့တဲ့ဒီကစားမကိုကိုယ့်ရဲ့မဟာပြိုင်ဘက်ဒီပေါ့မြို့ကန်ပြိုင်ဘက်တသင်းထဲမှာတွားရောက်ပြီးတော့မြင်တွေ့ရမယ်ဆိုတော့ဘလို့မှမြင်ကြည့်လို့မရဘူးပဲပြောချင်တာကဆိုတော့ကစားမတယောက်အနေနဲ့ကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒါဟာပို့ပြီးတော့တော့မှကျွန်တော်တို့ကကျွန်တော်ထင်တာနဲ့တော့မှပိုခက်ခဲလိမ့်မယ်လို့တော့ထင်ပါတယ်အဲ့မလက်ရှိအနေထားရာမန်ချက်စတာစီးတီးသင်းနဲ့ဂျော့ဂျ်မန်ဒရူကစကားပြောဆိုမှုတွေတော့မှပြုလုပ်ထားတယ်ဒီနော်ရိုနယ်ဒိုကလည်းဂျူဗင်တက်မှာဆက်လက်ရှိဖို့ဆိုတာတဲ့လောဆယ်အပြောင်းရွှေ့မပိတ်သိမ်းခင်တော့ဒီမှာအသင်းပြောင်းဖို့အတွက်သူ့မှာရွေးချယ်ဖို့အတွက်သူလိုချင်နေတယ်ဆိုတဲ့သဘောထားမျိုးရှိနေတယ်ဆိုတဲ့အခါကိုကြည့်ရင်ကျွန်တော်တို့အပြောင်းရွှေ့ကလည်းရိုနယ်ဒိုရဲ့ဘက်ကတော်တော်လေးကိုဖြစ်ချင်နေပြီပုံမဲ့မစီအသင်းမှာမဟုတ်ဘူးပေါ့နော်ဘယ်အသင်းကိုပဲဖြစ်ဖြစ်ရိုနယ်ဒိုဟာဂျူဗင်တက်ကလွဲရင်တခြားအသင်းကိုသွားပြီးတော့ရှင်ပြန်ကစားချင်တဲ့အနေထားမှာရှိတယ်ဒါပေမဲ့လောဆယ်မှာတော့ရိုနယ်ဒိုကိုခေါ်နိုင်ဖို့ရိုနယ်ဒိုရဲ့နော်တစ်နှစ်လောက်ကလာစားယူရို30နဲ့တသန်းကိုပေးချေနိုင်ဖို့ဆိုတာကလောလောဆယ်ဈေးကွက်ထဲမှာ PSG နဲ့ Man City တို့တော့ပဲရှိတယ် PSG ကမက်ဆီကိုပေးရထားရပြီးဒီနေ့မှာမက်ဆီကိုခေါ်ထားပြီးဖြစ်တာကြောင့်အကယ်၍ရိုနယ်ဒိုကိုခေါ်မယ်ဆိုရင်တော့မှဒီနေ့ရည်ပြောင်းရှင်မှာဘလို့မှဖြစ်လာမှာမဟုတ်ဘူးတော်ဗျာအချိန်ကြီးကအရန်ကိုရှုပ်ထွေးတယ်သူတို့ပြင်နားမလည်နိုင်ဘူးပြည်သီလားကျွန်တော်တိုက်စစ်ကစားမှဖြစ်သူခရစ္စတီယာနိုရိုနယ်ဒိုဘာကြောင့် Man City team ကိုပြောင်းရွှေ့တဲ့ option ကိုသူကလက်ခံခြင်းတို့လိုဖြစ်နေရတာလေပြောနေတာကဗျာမန်စီးတီးသင်းကိုသွားရအောင်သူတို့ကဩလောကလာစာပြီးချိန်နိုင်တဲ့လေးလို့ပြောရအောင်လေရိုနယ်ဒိုကချမ်းသာခြင်းလို့လားရိုနယ်ဒိုကလုံးဝချမ်းသာပြီးသားတော့ကျွန်တော်တို့ပေါင်1ဘီလီယံကျော်ကျွေးဝထားတဲ့ကစားမဘောလုံးကစားမတွေမှာပထမဦးဆုံးပေါင်1ဘီလီယံပြည့်မီတဲ့ကစားမဆိုတော့ပြောချင်တာကရိုနယ်ဒိုကချမ်းသာပြီးသားကစားမတယောက်ဗျသူ့ရဲ့ကစားမဘဝမှာအောင်မြင်မှုတွေအများကြီးရရှိပြီးသားကစားမတယောက်နော်ဆိုတော့ greater all time တွေကတယောက်ဆိုတာကျွန်တော်တို့မငင်းတော့မငင်းနိုင်ဘူးဆိုတော့ဒီလိုကစားမမျိုးကငွေကြီးတက်နေတဲ့အတင်းတစ်ခုကိုပြောင်းကျင်တာကပတ်စံအကြောင်းလို့ပြောရအောင်ကသူကမလိုတော့ဘူး။နော်ဒါအပြင်သူ့ရဲ့အောင်မြင်မှုကြောင့်အောင်မြင်မှုလိုချင်လို့ဆိုတာကတော့ဒါကတော့ပြောလို့မရဘူး။ဘာလို့လဲဆိုတော့ကစားမတွေဆိုတာကကစားမဘွားကအနားမယူမချင်းအောင်မြင်မှုစုဖလားတွေကသူတို့စုကူးနေကြတာလက်ရှိ Daniel Elbeck ကို Elbeck ကိုပဲကြည့်ဆိုတော့အောင်မြင်မှုကြောင့်လား Okay ဆိုတော့ဘာကြောင့်အခြားအသင်းတွေ option ဖြစ်ကြရလဲ။အခြားအသင်းတွေကအောင်မြင်မှုရနိုင်ပြီးမြင်ကျွန်တော်တို့ Manchester City အသင်းလိုမျိုးလောကလာစာပြီးချိန်နိုင်စမ်းမရှိဘူး။တော့ခုနကပဲပြန်ရောက်လာပြီเนาะသူက
ပြောချင်တာကကျွန်တော်တို့ရိုနယ်ဒိုကချမ်းသာပြီးသားလူတစ်ယောက်ဖြစ်တဲ့အတွက်လောကလာစားကိုမျှော်မှန်းပြီးတော့သွားမယ်လို့ကျွန်တော်မထင်ဘူးဒါပြင်ပြဆိုတော့ရိုနယ်ဒိုနော်ရိုနယ်ဒိုတယောက်မန်ချက်စတာစီးတီးတင်းကိုဒါတကယ်ပြောင်းမယ်ဆိုလို့ရှိရင်သူ့အတွက်တော့မလွယ်လောက်ဘူးသူသဖြင့်တော့ဘာလို့လဲဆိုတော့ဗျာဆိုင်လက်ဖာဂူဆန်ရဲ့လက်အောက်ကနေတူးတက်လာတဲ့ကစားမတယောက်ဆိုင်လက်ဖာဂူဆ
ဒီနေ့ကျွန်တော်တို့ရဲ့အဂရီမန့်အနေထားမှာလဲကျွန်တော်တို့လုံးဝကျွန်တော်ဒီပါဖြစ်နိုင်ကြီးကအားနေတဲ့လူပြောလို့ရတယ်ဒါပေမဲ့ဗျာစိုးရင်စရာကောင်းတာကဖာလို့လဲဆိုတော့လောလောဆယ်မှာရော်နယ်ဒူကတော့ရော်နယ်ရဲ့အေဂျင့်ဖြစ်တဲ့ဂျော့ဂျ်မန်ဒဲကိုယ်တိုင်ကမန်ချက်စတာစီးတီးနဲ့စကားပြောဆိုမှုတွေရှိခဲ့တယ်ဆိုပြီးတော့ပြောထားတဲ့အနေထားမှာအဂရီမန့်မရသေးတာပဲရှိတာတဘောတူညီမှုမရသ
ဒီပြောင်းဖြူမှာ တဘောမတူညီရသေးတဲ့အချက်ကတစ်ခုပဲရှိတယ်။ ဒါ Manchester City team ပဲ။ဘာလို့ တဘောမတူညီလဲ? သူတို့လိုချင်တာ Harry Kane ဖြစ်တယ်။ လုံးဝ Premier League မှာအန်ဝင်ပြီးသား အသက်အရွယ် 28 နှစ်ပဲရှိသေးတယ်။ လောက်ခလာစားကလည်းအများဆုံးပေးရမှာ ဒီဘက်လောက်က 2,000, 2,000, 2,000, 3,000 ပဲ။ ဒီလိုဆက်မှာ စပါးမှာ 2,000 ညာနေတယ်။ဆိုတော့ဒီလိုမျိုးကစားမကို Premier League ရဲ့အကောင်းဆုံးတိုက်စစ်မှုတွေကတအူးလေးဖြစ်တယ်။ ကမ္ဘာအကောင်းဆုံးတိုက်စစ်မှုတွေကတအူးလေးဖြစ်တယ်။ သူတို့လိုအပ်တာကလည်းတိုက်စစ်မှုစစ်စစ်ပဲဆိုတော့စီးတီးတင်းကဒီကစားမကိုပဲဦးစားပေးလှုပ်ဆောင်နေတယ်။မန်စီးတီးတင်းဘက်က Harry Kane သာရခင်ရေရော်နယ်ဒိုအတွက်လှည့်ကြည့်မှာမဟုတ်တော့ဘူး။အေးအကယ်၍ Harry Kane ဘက်က Harry Kane ကိုခေါ်ဖို့အတွက်အဆင်မပြေခဲ့ဘူးဆိုလို့ကျွန်တော်ရော်နယ်ဒိုနဲ့အပြောင်းအရွေးကကျွန်တော်တို့ပို့ပြီးတော့ရှုပ်ထွေးလာနိုင်တယ်။ဖြစ်လာနိုင်ရည်ရှိတယ်လို့ပြောလို့ရတယ်ဗျာ။ဒါပေမဲ့ဖြစ်လာဖို့ကခဲရင်းတယ်။ဆိုတော့တို့အနေနဲ့ပေါ့နော်ဒါလက်ရှိအနေထားရဘာကြောင့်တို့ထွက်ခဲ့ရလဲဆိုတော့ Harry Kane အတွက်အဆင်မပြေလို့စပါးတင်းရဲ့ဘက်ကတော့ရှင်းရှင်းလင်းလင်းပြောထားတယ်ဒီနေရာဒီပြောင်းရွှေ့မှာတို့ဘယ်လိုမျိုးကန်လန့်မှုကိုမှ Harry Kane တို့ကဘယ်လိုကန်လန့်မှုမျိုးကိုမှတို့လက်ခံသွားမှာမဟုတ်ဘူးလို့ပြောထားတယ်။ဆိုတော့ဒီဟာကိုကြည့်ရင်လည်းဗျာဒါကျွန်တော်တို့တချို့အနေကတော့ပြောကြတာပေါ့နော်။အော် ရော်နယ်ဒိုရဲ့မန်ချက်စတာစီးတီးတင်တရင်ထွက်ခဲ့တယ်ဆိုတာကကွာအသိတယ်မလား။အဲ့တော့ဟယ်ရီကိန်းကိုစပါးကနေအရခေါ်ခြင်းလို့မျိုးအခုလိုမျိုးလူပြောမလဲကျွန်တော်တို့ဒါပေါ့နော်ဖိအားပေးတာတွေပါတယ်ဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့ရိုမန်နိုကိုယ်တိုင်ကအခုလိုမျိုးပြောထားတယ်ဆိုတဲ့အနေထားကိုကြည့်ရင်ကျွန်တော်တို့ဒါဟာဖြစ်နိုင်ခြင်းအင်မတန်နည်းပါတယ်နော်။ဖြစ်နိုင်ခြင်းဆိုတာကဖ
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့နဲ့ဆင်းနဲ့ငားရနေတဲ့စီဇန်မှာဖြစ်သူတို့မဖြစ်မနေခေါ်ဖို့အတွက်မန်ချက်စတာစီးတီးရဲ့ဘက်ကကြိုးပမ်းနေတယ်စီးတီးရဲ့ဘက်ကစပါးတင်းရဲ့ဘက်ကလည်းဘလူးကန်လန်းမှုပုံစံမျိုးနဲ့မှာဒီကစားမကိုလက်လွတ်သွားမှာမဟုတ်ဘူးဆိုတော့ဟယ်ရီကိန်းပေါ်မှာလည်းအများကြီးမူတည်တယ်ဟယ်ရီကိန်းရဲ့စပါးတင်းပေါ်မှာဖိအားပေးနိုင်မလားဒါကလည်းအများကြီးမူတည်
ဒီမှာကျွန်တော်တို့ရဲ့ရာသီတွေရဲ့အပြောင်းအရွှေကလည်းအများကြီးဖြစ်လာနိုင်မှုရှိတယ်ဆိုတော့ရှုပ်ထွေးတဲ့အပြောင်းအရွှေတစ်ခုမှာကျွန်တော်တို့ရဲ့ရာသီမကုန်မခြင်းစောင့်ကြည့်ရမယ်အပြောင်းအရွှေရာသီမကုန်မခြင်းကျွန်တော်တို့စောင့်ကြည့်ရမယ်ဒီအပြောင်းအရွှေကဖြစ်လာဖို့ခရင်းနေနံပါတ်1ဖြစ်လာဖို့ခရင်းတို့အချက်ကဘာကြောင့်လဲဆိုတော့ရော်နယ်ဒိုဟာမန်ချက်စတာယူနိုက်တက်တွေမှာကမ္ဘာကော
ကျွန်တော်တို့မန်စီးတီးတင်းကိုပြောင်းဖို့ဆိုလို့ရှင်တော့သူ့အတွက်ဆုံးဖြတ်ချက်ကလွယ်ကူမှာမဟုတ်ပါဘူးเนาะဆိုတော့သူ့အနေနဲ့မန်စီးတီးတင်းကိုပြောင်းမယ်ဆိုတာနဲ့သူကြည့်ရမယ်ယာရီအများကြီးရှိတယ်ဗျာအောင်မီမီဒါကစားမတယောက်ချမ်းသာပြီးဒါကစားမတယောက်အနေနဲ့တို့အနေနဲ့ပေါ့เนาะဒါဟာသူတို့ထိန်းသိမ်းနေရအများကြီးမကျန်တော့ဘူးသိတယ်မလားဆိုတော့ဘယ်လိုမျိုးဖြစ်လာမလဲကျွန်တော်တို့စောင့်
ပို့ပြီးတော့အံဝင်မယ်လို့ထင်တယ်။မန်ချက်စတာစီးတီးယူနိုက်တက်အသင်းရဲ့ဒါပေမဲ့ပရိသတ်တွေအနေနဲ့ရောအကယ်၍ရိုနယ်ဒိုသာအမှန်တကယ်နော်မန်ချက်စတာစီးတီးအသင်းကိုပြောင်းရွှေ့သွားခဲ့မယ်ဆိုလို့ရှိရင်ဘယ်လိုမျိုးအခြေအနေရှိလာအောင်မလဲပေါ့ပြောချင်တာကဗျာကျွန်တော်တို့အသင်းမှာလုံးဝကနဝင်တွင်ခဲ့တဲ့ကစားသမားတစ်ယောက်ကအခုလိုအချိန်ကျမှဘဝမှာဘာမှမလူတော့တဲ့အချိန်ကျမှပေါ့နော်ဒီတော့ဒီလိုမျိုးအသင်းကိုပြောင်းဖို့အတွက်တင်းထွက်တယ်ဆိုတာကြီးကတော့ပရိသတ်တွေတကယ်ကိုနားလည်ရခက်ပါတယ်เนาะဆိုတော့ဘာဖြစ်ဖြစ်ကျွန်တော်တို့စောင့်ကြည့်ရမှာပါဆိုတော့ညီကလေးဘလို့ထင်ကြလဲအခုမှနေဒီမှာဝယ်အောင်မှတ်ချက်ပေးသွားကြပါဦးเนาะဆိုတော့ကြီးကျူအားပေးခဲ့တဲ့ညီကများအားလုံးကိုကျေးဇူးတင်ပါတယ်ညနေမှာဆက်လက်တွေ့ကြမှာပါဗျာအားလုံးကိုကျေးဇူးပါရေတော်ပုံအောင်ရမြင့်